မင်္ဂလာပါ GBB ရုံးမြင့်တရားပြည့်တက်များခင်ဗျာအခုကျွန်တော်တို့ COVID-19 ရောဂါနဲ့အခြေအနေတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မေးမြန်းခံပြုလုပ်มาဖြစ်ပါတယ်အခုဆိုရင်ယောဂအခြေအနေတွေအပေါ်မှာပေါ့နော်လူတွေရာ view ဆိုင်မှုတွေနည်းပါးလာတယ်လို့ဈေးပညာရှင်တွေကပြောနေကြပါတယ်အဲ့တော့လက်ရှိမြန်မာနိုင်ငံမှာ COVID-19 ဖြစ်ပွားမှုတွေကဘယ်လိုရှိလဲဒါနဲ့ပတ်သက်လို့ဆရာဒေါက်တာမြင့်ဦးကိုကျွန်တော်တို့မေးမြန်းသွားมาဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါမင်္ဂလာပါဆရာကြီးမင်္ဂလာပါဆရာမောင်သူရေဟုတ်ကဲ့ပါဟိုဒီမှာအခုပေါ့ဒီယောဂဖြစ်ပွားမှုအခြေအနေလေမြန်မာပြည်မှာဟိုတိတ်သူများနိုင်ငံတွေလည်းအများကြီးလည်းမရှိပါနဲ့ယောဂတွေကဖြစ်တဲ့လူတွေကတနေ့နေ့တိုးနေရပဲပေါ့နော်အခြေအနေလေးတွေအဲဘယ်လိုရှိလဲစိတ်ချရပြီလားပေါ့နော်ဟိုဘယ်လိုအဆင့်ရှိနေလဲအဲ့ဒါလေးရှင်းပြပါဆရာအခုကျွန်တော်3လကျော်လာတဲ့အချိန်မှာ300နီးပါးပေါ့290နဲ့เนี่ยล่ะบลาบลา299นอกซ้องอ่ะโอเคเอ้ยบ่300เว้ยบ่โอเคสู้ว่าတော့အဲ့ဒီတော့ကျွန်တော်ဒီလာတော့ကြော်ကြီးပေါ့เนาะကျွန်တော်လေးအဲကျွန်တော်အဲ့ဒီမတိုင်ခင်မတ်လ23မတိုင်ခင်ကလည်းနိုင်ငံတကာမှာဆိုရင်အရန်ကိုအသေးတာဖြစ်နေပြီเนาะကျွန်တော်တို့မတ်လ17ရက်နေ့မှာကျွန်တော်တို့ဒီကဘာရဲ့ကတ်ယောဂါဖြစ်ကဘာချမရဲ့ဖွဲ့ကအချိန်လာတာတိုက်ကြီး6တိုက်ဆုံးပြန်လာအဲ့ဒီပြန်လာတဲ့အချိန်မှာသူဗမာပြည်မပြန်သေးဘူးကန်ကောင်းနေတာပေါ့เนาะကျွန်တော်တို့ကိုကြော်သွားပြီးတော့ကိုရီးယားတွေအီရန်တွေအီတလီတွေဂျာမနီတွေအကုန်လုံးကြွားတယ်ဘောဘကွဲပေါက်ကွဲကုန်တာပေါ့ဗျာလူတွေကိုတောင်းနေတောင်းနေချီချီပြီးတော့နေစင်နေစင်တေးတာလည်းရှိရပါတော့เนาะကျွန်တော်တို့ဘက်ကအဲ့ချိန်တွေကပြင်ဆင်ထားတာပေါ့အဲ့ဒီမတိုင်ခင်တည်းကပြင်ဆင်ထားတော့ကျမကြီးဝန်ကြီးပြောသလိုပေါ့ကျွန်တော်တို့ဘယ်လောက်ထိပြင်ဆင်ထားတယ်ဆိုခန့်လာကြည့်ဖြားသွားမယ်ဆိုတော့အဲ့တော့လူတွေကသူ့ကိုနည်းနည်းပါးပါးဟိုရည်စရာပြောတယ်တို့ဒီမို့လောင်နေလို့ဟုတ်ပါမလားလို့တန်တဲ့ရနဲ့ကြည့်ကြတာပေါ့เนาะအဲ့ကြားသွားမယ်ဆိုရဲလူကြီးကဒီနေ့ကျွန်တော်ဗမာနိုင်ငံမှာဗာပဲပြောဝန်ကြီးတယောက်ကကျွမ်းကျင်မှုတွေနဲ့เนาะကျမ်းမာရေးပညာကကုသယောဂဗိဒတွေကိုထိတ်ချုပ်တာပြောသူကျွမ်းကျင်ကင်ကယ်သွားတာဗမာကအခုချီးကျူးရတဲ့ဆင်းရဲပေါ့လေသူဖျားသွားမယ်ဆိုတာဗကားလေးကနေပြီးတော့အခုဆိုလို့ရှိရင်ဗာပဲပြောဗမာနိုင်ငံတော်ဆံနမူနာကြည့်ပါဆိုပြီးတော့တချို့နိုင်ငံတွေကပြောလာကြတယ်အဲ့တော့ဆိုလိုတာကကျွန်တော်တို့နိုင်ငံကိုတရုတ်ပြည်ကလည်းလာပြီးတော့လေလာတော့ကျွန်တော်တို့ဘာတွေလုပ်နေကြသလဲသူတို့ရဲ့အတွေ့အကြုံတွေလည်းမျှပေးကြတယ်သူတို့ကသုံးသပ်သွားတာကျွန်တော်တို့လုပ်ပုံကိုင်မှုတွေအကုန်လုံးကမ္ဘာအဆင့်တန်းပြီကမ္ဘာကျန်းမာရေးအဖွဲ့နဲ့ဒီကျွန်တော်တို့နိုင်ငံကဒဏ္ဍာရီကနေပါပြင်မဲ့စဆိုင်ရင်ပိုင်းမှာကျွန်တော်တို့ဒီနာတို့ဘတ်တွေကိုတော့မှပြည်ထဲမှာမစစ်နိုင်ဘူးဘန်ကောက်သွားစစ်ရတယ်နောက်တော့ကျွန်တော်တို့စေဝါတွေဘာတွေပစ္စည်းပစ္စည်းတွေရလာတဲ့ခါကျတော့ကျွန်တော်တို့နိုင်ငံမှာကျွန်တော်စစ်တယ်ပေါ့နော်စင်းစင်းကနေပြီးတော့အခုဒါတော့မှတကမ္ဘာမှာရှိတဲ့တကယ့်နိုင်ငံကြီးတွေစစ်တယ်လို့ကျွန်တော်မစစ်နိုင်ဘူးမစစ်နိုင်တဲ့ခြေကရွေးချယ်ပြီးတော့ကျွန်တော်တို့ကလူတွေအခု6000 9000ကျွန်တော်တို့စစ်ပြီးသွားတဲ့အခါမှာကျွန်တော်ပို့တဲ့လူက299ရပါတော့เนาะအဲ့ဒီခြေကဖိတ်ဆင်သွားတာတော့ကျွန်တော်6ယောက်ကနေထမတက်ဘူးပေါ့နော်အဲ့ဒီခြေမှာစစ်ပေါက်ပေါက်ကိုဗစ်နဲ့တရားတယောက်ပဲရှိတယ်ကျန်တာတွေကကင်ဆာတို့เนาะတခြားကုဒ်ရောဂါတွေနဲ့စီဂျိုတို့ဘာလို့လဲတွဲပြီးတော့သေဆုံးရတာဟုတ်အဲ့တော့တော်တော်များများကကဘာရဲ့အနေအထားကိုတို့သုံးသပ်ပြီးတော့เนาะဗမာနိုင်ငံဟုတ်ပါမလားလို့တန်ဖျက်လည်းဝင်တယ်ဗျအဲ့တော့အဲ့ဒီတောက်ပိုင်းမှာကျွန်တော်ကမတ်လ23နောက်ပိုင်းမှာအစပြီးတော့နိုင်ငံတော်အတိုင်းပင်ခံပုဂ္ဂိုလ်ကနေပြီးတော့တခါလူစုနဲ့တိုက်ရိုက်ထိတွေ့ကြတယ်ပေါ့ online ကနေပေါ့နော်ဒါပေမဲ့သူကိုယ်တိုင် Facebook page ကြီးထောင်ပြီးတော့နေအဲအဲ့တော့ကျွန်တော်တူရင်းတွေတော့ဆုံး must ပြိုင်ပွဲတွေအစပေါ့ကျွန်တော်ဆိုတာကသူကိုယ်တိုင်ပထမလက်စေးပြရတယ်ဗျာနော်လက်စေးပြတာကိုကျွန်တော်ကကျွန်တော်ကကဗျာလေးတောင်ချိုးတာရှိရယ်သက်သက်က20မှာလက်လက်ဘွားလက်ကတိပါညာအကုန်လက်ကြားတွေမကြမ်းအောင်ဆိုတာမျိုးနောက်တော့မှသူစဉ်းပြီးစဉ်းတော့ must ကိုတတ်တာနေပါ avoid must တတ်တာပေါ့နော်အဲ့တော့လူတွေလိုက်လို့လားအရန်ကိုကျွန်တော်တို့ကဖြူမြောင်နောက်ကကွာရန်တီးနေတိရောက်လုပ်တယ်လမ်းမပေါ်မှာလူတွေမရှိဘူးเนาะရန်ကုန်မြို့ကြီး6ကတ်သွားတယ် home stay ဆိုအကုန်လိုက်နာကြတယ်ကိုလျက်ွက်ထဲကလမ်းအပြင်တော့မထွက်ဘူးအိမ်အပြင်တော့မထွက်ဘူးအိမ်လာမှာစိတ်ကူနေကြတယ်အဲ့ဒါတွေလည်းမလာခိုင်းဘူးကိုလည်းမသွားခိုင်းဘူးလက်ကလက်နေမရှိဘူးသူကျွန်တော်တို့စီစီပေါ့ပေါ့လုပ်ရတဲ့ခါကျတော့တရုတ်ပြည်ကဘာချီချူးသွားလဲဆိုတော့ကျွန်တော်နိုင်ငံမှာ outbreak တော့မဖြစ်ပါဘူးတဲ့ cluster လေးတွေဟိုဂျိုးကြဒီဂျိုးကြဖြစ်တာပဲတွေ့ရပါတယ်တဲ့အဲ့မှာကျွန်တော်တို့ဘုရားတော်က twin jet တစ်ခုကတော့ဗျာကျွန်တော်တို့ဒီဘာသာရေးခန္ဓာတစ်ခုမှာတရားဟောဆရာပြောလိုက်တော့အဲ့ထဲကလူကပြန့်နှံ့သွားတာဟိုကအခုရှိတဲ့190ဟိုရောက်ကဲတဝက်ကျော်ကျော်ပါအဲ့ဒီတူတွေကနေပြီးတော့ဒီတနင်္လာတွေကနေပြန့်နှံ့သွားတယ်ဆိုပေါ်လိရှိရပါတော့အဲ့တော့ကြံ့ဒေသတွေမှာကြောက်ပြီးညွန့်လာတဲ့အနေအထားမရှိခဲ့ဘူးအဲ့တော့လူတွေကိုကျွန်တော်တို့ရိုးရီးယားအလုပ်လုပ်တဲ့လူတွေပြန်ခေါ်လိုက်တယ်မြောက်ရီးယားနေဖြစ်တယ်ကျမိုင်ဝန်ကြီးအဲ့ချာတော်တော်စိတ်ကိုစိတ်ကျော်နေစိတ်ကျော်နေပါခေါ်လဲသူနည်းနည်းလေးစိတ်ပူသွားတယ်ဒီလူရများပေါက်ကွေးပြောင်းကံဒုက္ခပဲဆိုပြီးသူအရှိတောင်းအရှာကျမကြီးဝန်ကြီးဌာနရဲ့ regional ကျမကြီးရုံးကိုလှမ်းပြီးတော့မှအခုညီတောင်းနေတယ်သူတို့နိုင်ငံတော့သူကိုယ်တိုင်လိုက်ခင်းချောတော့အခုခုနပြောတဲ့ကိုယ်တိုင် facility center စီကိုနေဒီမှာထားပေးတာတွေအခုနေဒီမှာလိုက်ပြီးတော့စစ်တဲ့ပြည်ရာပစ္စည်းတွေပို့ပေးတာတွေနောက်ဆုံး
လောက်တိလဲဆိုရှင်ဝိဘာကီတို့မြောက်ကလာတို့အပြင်ကိုဂရင်း2000စနဲ့စေယုံကြီးတော်မှကျွန်တော်တို့ပြင်ဆင်ပြီးတော့ ready လုပ်ထားတယ်အခုကတော့ဟိုတော်တော်လေးတော့လဲဟိုဖြစ်ပွားနှောင်းကနိုင်ငံတကာနဲ့ရှင်တော့နေတာပေါ့နော်ဟုတ်တယ်ဟိုဒါပေမဲ့လည်းတချို့ကပြောနေကြတာပေါ့နော်ဟိုအခက်မသိရင်ပေါ့နော်ဟိုအစုလိုက်ပြုံလိုက်ဖြစ်လာနိုင်တဲ့အနေအထားတွေပေါ့လေနေဥပမာဖြင့်လို့ဆိုတော့ပြောတဲ့အင်းစိန်ကတရားကြောင်းကနေပြီးတော့မှအဲ့လိုမျိုးလူတွေတရားကြောင်းကူးတယ်ဆိုတော့အိန္ဒိယနိုင်ငံဥပမာလိုမျိုးပေါ့နော်လူကြီးထူထပ်တဲ့ခါကျတော့စုလိုက်ပြုံလိုက်ဖြစ်လာတာမျိုးတွေအဲ့ဒါအဲ့လိုမျိုးတွေဖြစ်လာနိုင်မဲ့အနေအထားတွေကရောဟိုဘယ်လိုရှိလဲဆရာဟို COVID-19 virus ကိုအစားကျွန်တော်အဆိုးမရဘူးကြာဘာမှမသိဘူးအဲ့တော့တချို့နိုင်ငံတွေမှာအရန်ပေါက်ကွဲတယ်ကျွန်တော်တို့နိုင်ငံမှာပေါက်ကွဲလို့ကျွန်တော်တို့ကငါတို့တော့တော်တာပဲငါတို့ကပူလို့ပဲငါတို့ကတော့ဂျင်းနဲ့ပါညာပြုတ်ရည်နဲ့တောက်တောက်လိုက်လို့ရှိရင်တမောင်ရဲပြုတ်နေတာပျောက်ပါမယ်ယူဆကြတာပေါ့နော်အဲ့တော့တကယ်တမ်းကဒီ virus ကပဲဒီ virus ကမျိုးကွဲနေတာမဟုတ်ဘူးအဲ့တော့ကျွန်တော်တို့နိုင်ငံမှာတခြားနိုင်ငံမှာပေါက်ကွဲသွားဆိုခုနိုင်ငံမှာအချိန်မီပေါက်ကွဲသွားနိုင်တယ်အဲ့တော့ကျွန်တော်တို့စီမံခန့်ခွဲမှုတွေအရင်ကတော်တော်ကောင်းခဲ့တဲ့အကြောင်းကိုပြောတာအခုလူတွေကပေါက်လာတယ်ပေါက်လာတော့ပေါက်ကွဲပြီးတော့ထွက်လာရင်ခုနကပြောသလိုပေါ့အီရန်လိုဒုတိယ line အခု big page မှာတော့ကျွန်တော်ဒုတိယကြောင်းနေဖွင့်ပြီးတော့မှပြန်ပိတ်ရပါပြီ။တော့ပြန်ပြန်ထွေလာပြီး second wave ဆိုလို့သုံးရတာပေါ့နော်။အဲ့တော့တတိယလိုင်းလားလာမလား။ဗမာပြည်မှာအခုဒုတိယလိုင်းဝင်တယ်ဝင်တယ်လို့ပေါ့23ရက်23ရက်တရက်တွေ့သွားတယ်။နောက်နေ့ကျ2ရက်တွေ့တယ်။အဲ့လိုမျိုးတွေဆိုတော့ဒီတိကနေပေါက်ကွဲသွားနိုင်တယ်။ဒါမှမဟုတ် quarantine ကလည်းဆက်ထားအောင်ပါပဲ။လူတွေဆက်ပြီးလက်ဆေးအောင်ပါပဲ။လူတွေဆက်ပြီးတော့ social distancing physical distancing ဥစားတော့ဆိုင်နေမှာကာကြပြုကြပေါ့နော်။လူတွေဖြေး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 တော့ short ပေးတာပေါ့ဗျာ။ short ပေးဒါပေမဲ့အဲ့ short ပေးတာကြီးကိုကျွန်တော်ကမမဘယ်လိုတော့ငါတို့၃လကျော်လေးခံရအကုန်လုံးဖွင့်ချလိုက်ခရီးတွေလည်းဖွင့်ပွဲတွေလုပ်ဆိုရင်တော့ကျွန်တော်တို့မှစိတ်ပူစရာအများကြီးရှိနိုင်တယ်။အဲဒီအတွေ့အကြုံတွေကနိုင်ငံတကာမှာရှိခဲ့ပြီးရေနေ့ဘေကျင်းမှာပြနေတယ်။တော့မြူဇီယံတွေမှာဖွင့်တာအခုကျွန်တော်တို့ဘယ်ဖရားမှပူဇော်ဖို့အတွက်ကျွန်တော်မဖွင့်ရသေးဘူးပေါ့နော်။အဲ့တော့ဆိုတာကဘာဘာသာရေးခန္ဓာအပြင်ကိုလူစုလူစုဝေးခန္ဓာတွေကျွန်တော်ဖွင့်ပေးမယ်။အခုလုပ်လာကြတယ်။တို့ရောစိတ်ပူစရာအဲ့ထဲမှာများခုနပြောတဲ့တယောက်နဲ့တယောက်လက္ခဏာတွေကလည်းမပြဘဲနဲ့ကူးနေကြရင်ဘယ်လိုလုပ်မလဲဆိုတာမျိုးအဲ့ရနေမှာဒီပြင်းထန်မှုကလည်းရုပ်ရည်ပြင်းထန်လာရင်ဗမာနိုင်ငံပေါက်ပွဲပြီးတော့အရန်ကိုကြီးကျယ်တဲ့နဲ့ကပ်ဘေးတစ်ခုစိုက်လာနိုင်တာ။ယနေ့အထိကတ်လို့မပြောနိုင်သေးဘူး။ဘာမှကတ်ပြောပြမယ်။ကျွန်တော်တို့အဲ့ဒါကြောင့်ဆက်လက်ပြီးတော့ကျွန်တော်တို့ဒီဟာကိုလုပ်နေအောင်ပါပဲ။တောင်းနဲ့တယောက်လက်ဆေးတာတွေမတ်စတာတာတွေလူအုပ်ထဲသွားရင်အထူးသဖြင့်တော့မတ်စတာထားရမယ်ပြင်တော့ရင်အခုဒီနေ့ကျွန်တော်တိတလောက်ကဒီလကုန်ရင်တော့ကျွန်တော် home stay တွေကိုဖွင့်ပေးလိုက်မယ်လို့ပြောတာပေါ့နော်။အိမ်ဒီမှာအလုပ်လုပ်နေရတဲ့အစားရုံးနေပြန်ဖွင့်ပွဲတက်ကြပါတော့။အဲ့ဒီအတွက်ကိုအစီအမံတွေပေါ့ကျောင်းတက်ရင်တော့မှကျောင်းသားတွေကိုချက်ပေးသွားဘယ်လိုထားမလဲပေါ့နော်။သူ့ master ဘယ်လိုပေးမလဲပေါ့နော်ဖြစ်လာခဲ့ရင်ချက်ချင်းပိတ်ပြီးတော့ဘာလို့မလဲဆိုတဲ့အစီအမံတွေတော့လောကယ်လုပ်နေတယ်အဲ့ဒါတွေအတိုင်းကိုလိုက်နာဖို့တော့လိုလိမ့်မယ်ဗျာဘာလို့ဟိုဈေးတွေတည်းမှာလူတွေသွားလာနေကြတယ်ကားတွေလည်းအများကြီးကျက်သိပ်လာပြီနော်အဲ့လိုနေရာမျိုးမှာကျွန်တော်ခုနပြောလူနာတယောက် positive ရှိရဲ့လူတယောက်ဆိုရှင်အများကြီးကူးသွားနေတယ်အရင်တိုင်းပဲအခုဒီကောင်ကအခုမကူးတော့ဘူးလို့ပြောင်းသွားတဲ့ virus မဟုတ်ဘူးဗျာဒီနေ့အထိလည်းရှိနေသေးတယ်အဲ့ကြောင့်ကျွန်တော်တို့ဘက်ကဆက်လက်ပြီးတော့စင်ကြင်တဲ့အနေအထားတိုင်း physical distancing ပြောင်းလိုက်တယောက်တော့ခွာအောင်ပါပဲဟုတ်ကဲ့ခဏလေးဆေးရအောင်ပါပဲလက်ဆေးရအောင်ပဲเนาะခါကျွန်တော်တို့ကမတ်စီကြအောင်ပါပဲကြအောင်ပါပဲเนาะဟုတ်ကဲ့ပါဟိုအစိုးရကဟိုဆောင်ရွက်တာတွေလည်းကောင်းတယ်လို့ဟိုနိုင်ငံတကာပြောနေကြတာပေါ့เนาะဒီမှာဒီမှာလည်းထင်တော့မရှိဘူးပေါ့လေဟိုဒါပေမဲ့တချို့ကလည်းလိုအပ်ချက်တွေရှိနေတယ်လို့ပြောနေကြတာပေါ့เนาะအစိုးရရဲ့လှုပ်ဆောင်ချက်တွေတဲမှာလေဟိုတချို့လိုနေသေးတာတို့ပေါ့เนาะဒီအားနည်းနေသေးတာတို့အဲ့လိုမျိုးဒီဘာတွေများရှိမလဲဆရာအခုတော့ကျန်းမာရေးဝန်ကြီးဌာနရဲ့ညင်ညာချက်တွေကတော့ထုတ်ပေါ့နော်သူတို့လူတွေဒါတို့ရေညှို့ကြတာပေါ့အဲ့ဒါတွေကိုရက်ွက်ထဲမှာလိုက်ပြီးထိမ့်သိမ့်တက်တယ်ညော့နေသွားတယ်အရင်ကဆိုလို့ဆိုတော့မတ်မတိုင်ရင်ကျွန်တော်တို့အေးအေးယူရဲဆိုကားပေါ်ဆွဲတင်တာအခုမတွေ့တဲ့လောက်ပဲရန်ကုန်မြို့အနေနဲ့ပေါ့နေရီမှာတော့ရှိသေးတယ်လို့ကြားတယ်ပေါ့နော်အဲ့ဆိုတာက enforcement ဆိုတာကဒီစစ်ကြီးကန်လိုက်နာဖို့အတွက်ထိမ့်သိမ့်အဖွဲ့လေးတွေ volunteer တွေလက်ပန်းချနေပြီ volunteer တွေအဲ့ဒီအရာတွေက volunteer အဲ့တော့ဆိုတာက shift ပေါ့ assign ပေါ့ဗျာဒီအုပ်စုထွက်ရင်နောက်အုပ်စုဝင်ဒီဒီနီးကိုပဲလိုက်နာအဲ့တော့ကျွန်တော်ဆိုတာကလမ်းပေါ်မှာလည်းကြက်မှတ်တဲ့ဖွဲ့ရှိအောင်မယ်ဈေးတွေမှာလည်းကြက်မှတ်တဲ့ဖွဲ့ရှိအောင်မယ်စားတော့ဆိုင်တွေလည်းကြက်မှတ်တဲ့ဖွဲ့ရှိအောင်မယ်အဲ့တော့အားနည်းသလားလို့ပြောရင်တော့အဲ့ဒီဘက်မှာညှော်နေသွားတာတွေ့ရတယ်ဗျအဲ့တော့ဆိုတာကစနစ်ကြီးကအရန်ကောင်းတယ်သူတို့တီဆောက်လာတာကောင်းတဲ့ကြောင့်ချီချူးခံရတယ်ဒါပေမဲ့ယနေ့ကာလလေးမှာသူတို့ကတော့ဒုတိယလိုင်းပေါ်လာပြီးပြောနေပေမဲ့ကျန်းမာရေးဝန်ကြီးဌာနကိုနိုင်ကိုကဒီနေ့လူလူကြားထဲမှာဝင်ပြီးတော့အရင်လိုမတ်ဝေတာမျိုးတွေကျွန်တော်သိမတွေ့ရတော့ဘူးစီးယုံပြီးပြောတာမရှိတော့ဘူးเนาะဟိုစပီကာလေးတွေနဲ့အော်တာလည်းမရှိတော့ဘူးလက်ဆေးစလုံးတချို့နေတာအမှဖြတ်သိမ်းတာတွေကျွန်တော်လည်းမိုးရွာလို့ဆိုပြီးတော့အဲ့တော့ဆိုတော့ဒါ၄ဆက်ရှိနေရမယ်ဒီချိန်မှာလူတွေပန်းမှန်နောက်လူနဲ့အစားထိုးရမှာပေါ့เนาะဒါကြောင့်ကျွန်တော်ကအစိုးရရဲ့အပိုင်းကိုမကြိုက်ကြတော့မဟုတ်ဘူးနောက်ကနေကြက်မှတ်တဲ့အစည်းတွေဆက်လက်ပြီးရှိနေရမယ်ပစကားဂိတ်မှာပဲဖြစ်ဖြစ်နော်ဒီကနေ့ကမသွားခင်အခုကျွန်တော်တို့ဒီခရီးဝေးသွားကားတွေကိုပုံစံတစ်မျိုးနဲ့ပြောင်းနေဘာကြောင့်လုပ်ရတာလဲရှင်းပြမယ်သူတို့ကိုယ်တိုင်လိုက်နာဖို့မိသားစုတွေကနေအခုမိသားစုကို home stay မထွက်ဘူးဆိုလို့ရှင်တော့မှကိုယ်ရင်ရှိထွက်ပြီးလူအုပ်ထဲတော့မသွားဘူး
ပြန်လာလို့ရှိရင်လက်စီအဝမှာတွေကစီးဖို့အိမ်မှာခဏခဏစီးဖို့မတ်ကိုအပြင်တက်သွားဖို့ခလီးပြီးခလီးတွေအစပေါ့နော်ဒါကိုခုနသူတို့ပြောတဲ့ကာချာပေါ့ဗျာရင်ကျေးမှုတည့်ရလို့ဖြစ်သွားအောင်ကိုအလေးအထားလို့ဖြစ်သွားအောင်ကျွန်တော်လုံးဆက်လုပ်နေအောင်ပါပဲနောက်ထပ်နှလားသုံးလားမကဘူးလို့ပြနေအောင်ပါဟုတ်ကဲ့ပါဆရာအဲ့ဒီနေရာမှာလေကျွန်တော်ဂျာပြတစ်ချက်လေးမေးချင်တာလေဒီလူတွေကပေါ့နော်စိတ်ကြယောဂဖြစ်ကြတယ်စိတ်ကြယောဂဖြစ်ပြီးတော့ဟိုကိုကူကူတေချောင်းကြံတာတွေဘာပြီးလဲမှာဆိုရင်480မှုလားမသိဘူးကျွန်တော်ကြည့်တာသတင်းထဲမှာပေါ့နော်အဲ့လိုပြောတယ်အော်ကျွန်တော်တို့ထိုင်းမှာဆိုရင်လွန်ခဲ့တဲ့တစ်လလောက်ကပဲဟိုနှစ်ယောက်ပေါ့နော်မြန်မာတွေကိုယ့်ကိုယ်ဆူဆိုက်လုပ်သွားတာရှိတယ်။အခုမလေးရှားမှာဆိုရင်ဒီနေ့အထိဆိုရင်8ယောက်ပေါ့နော်ဒီကိုဗစ်အကျက်တဲကြီးကြောင့်ဆူဆိုက်လုပ်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးလေးကိုစိတ်ကျနေတဲ့အနေအထားတွေမြန်မာတွေဖြစ်နေတာပေါ့နော်မြန်မာပြည်မှာရောကမ္ဘာမှာအဲ့ဒါနဲ့ပတ်သက်လို့ဟိုသူတို့ပေါ့အဲ့လိုမျိုးကာကွယ်ရေးပေါ့နော်စိတ်ကျအဖြစ်ယောဂအဖြစ်ကနေပြောဘလို့ကျူတင်ကာကွယ်ရေးဆရာပြောခြင်းနဲ့လုပ်တင်တယ်ကိုဗစ်ကြီးကလူတိုင်းလူတိုင်းမှာစိတ်ခံစားမှုတွေအများကြီးဖြစ်တယ်။ဆရာဝန်တွေလည်းဖြစ်နေတယ်။တော့ဆရာဝန်တွေကသူတို့ကိုလက်ခုပ်တီးရဖြောင်းရဘုမဲ့လည်းစိတ်ပြင်းနေဆောင်တယ်အများကြီးပဲ။ဒီအလုပ်တွေပင်ပန်းလာတာတွေရှိတာပေါ့။ဒါကြောင့်သူတို့ရဲ့ consultation ပုံစံပြောင်းပလိုက်တယ်ဗျ။ telephone နဲ့ Luna နဲ့ podcast တွေ video နဲ့အဲ့လိုတွေလုပ်လာကြတာ။အဲ့ဒါလေးတွေလည်းပြောပြမှုပဲ။အဲ့တော့ဆိုတာကဒီလိုမျိုးစိတ်တက်ကြတာတွေမိမိကိုတက်တည်တာတွေဘာဖြစ်လို့အိမ်တွင်အကျန်းဖက်မှုတွေညော့နေအောင်က mental health ပေါ့နော်။စိတ်ကျန်းမာရေးကိုလူတိုင်းကနားလည်အောင်ငါစိတ်ကအပန်းဖြေဖို့လိုတယ်ငါစိတ်ကအဲ့ချိန်ပေးဖို့လိုတယ်ငါရဲ့စိတ်ကအလုပ်တစ်ခုနဲ့ခုနအများအားအကျွမ်းတုံဝင်ဖြစ်အောင်အချိန်ပေးထားဖို့လိုတယ်ဆိုတာမို့လို့အချိန်ကိုကောင်းကောင်းတိပါလိုက် effective ပေါ့နော်ဟိုအကျိုးရှိရှိအသုံးချပါဖို့လိုပါတယ်ဗျပြီးတော့အစားအစာရဲ့အနေအထိုင်ရဲ့အစားအစာတွေဝလင်အောင်စားဖို့နော်ဆိုတာကအစားအသောက်တွေပြတ်လာကြတာမျိုးတွေပါဒါကြောင့်လည်းကျွန်တော်စိတ်ရောဂါပိုဖြစ်လာနိုင်တယ်အနားယူမှုရှိတယ်အစားအစာမှာပြတ်ကနော်အားလုံးမျှတတဲ့အစားအစာဆိုတော့အရွက်တွေအသီးနှံတွေအကုန်ပါမှာပေါ့နော်တချို့ကတော့အစားအစာတွေတော့မှအင်ရှီတီလိုက်ဝေးရတယ်ရှိတယ်ကိုယ့်ကိုရွေးချယ်အစားတော့မှရေဝဝတောက်ရတယ်အဲ့တော့စိတ်တည်ငြိမ်မှုအတွက်ဆိုတာကလူရဲ့အပန်းဖြေမှုစိတ်ပိုင်း recreation mental ကိုလူဆိုတာဟိုနေ့ကျွန်တော်တို့ရုပ်ကြီးပဲကျမ်းမာတယ်လို့မပြောစိတ်ကျမ်းမာမယ်လူမှုဒုက္ခတွေနဲ့လည်းလူမှုပြည့်စုံနေရမှာပေါ့အဲ့လူမှုရေးအတိုင်းဝိုင်းနော်အဲ့လိုမျိုးတွေကကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်တော့ခုနပြောတဲ့ covid ကြောင့်ဖြစ်လာတဲ့စိတ်ဖိစီးမှုတွေကိုကျော်နေအောင်ကျွန်တော်လုပ်နိုင်ပါတယ်နောက်ဆုံးအနေနဲ့ပေါ့ဆရာရဲ့ဒီ covid-19 ယောဂကြီးနဲ့ပတ်သက်ပြီးတော့အခုလူတွေကတော့နည်းနည်းအေးနေကြပြီမအေးကြဘဲနဲ့ဒါဂရုစိုက်ရင်တော့ယောဂကုသမှုတွေနည်းမဲ့သဘောပေါ့နော်ဆရာအဲ့နောက်ဆုံးတို့လိုတိုရှင်းလေးဘာပြောကြင်လဲခင်ဗျအဲ့တော့3လကြော်ကြော်ကြီး4လကြော်ကြော်ကြီးကျွန်တော်တို့အတွက်ကိုဘာလာရေးခန္ဓာလည်းမရှိသကြံလည်းမပြောလိုက်ရပါတော့နော်ပုံကြောင်လေးသွန်းလည်းမသွန်းလိုက်ရပါပွဲဘာပွဲမှမတည့်တဲ့ခါကျတော့ဒါလေးတွေကိုကျွန်တော်တို့ဘက်ကဒီလောက်ထိလုပ်နိုင်ပါခဲ့ပြီတိတ်ကာလမကြံတော့ဘူးတော်ဆန်းစီပြောစရာပြောစကားရဆိုရင်နောက်နှစ်လလောက်အတွင်းမှာတို့အားလုံးနိုးထကြတော့မယ်အဲ့တော့ဒီကာလာလေးတော့တင်းကြီးခံပြီးတော့ဆက်လက်ပြီးတော့ကျွန်တော်တို့ခုနပြောတဲ့ကြုံကြချက်လေးပေါ့လက်ဆေးတာလေးမတ်စတာလေး physical distancing လေးတွေတော့ပျော်ပျော်ရွှင်ရွှင်နဲ့ကိုယ့်ကိုယ်လည်းဖြောပြေးနေနဲ့နေထိုင်ကြမယ်ဆိုရင်တော့ covid ဟာ2020မတိုင်ခင်ကျွန်တော်ဒီပါပြရောကဘာရောထွက်သွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဒီအချိန်မှာကာကွယ်ဆေးတွေလည်းပေါ်လောက်ပြီလို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ